မောင်လေးတွေဆွဲလန်းအောင်လက်ပြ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 ောင်းလဲထားတဲ့ဆူဆိုင်အလုံးမဲမိကလာပါဗမင်းနောင်ကနေကြိုးစိုးလိုက်ပါတယ်မင်းသမီးကြီးတယောက်ဖြစ်တဲ့ဆူဆိုင်ကတော့အရင်ခေတ်ကတည်းကမော်ရဲတယောက်ဆောင်တယောက်နေနဲ့ရက်တိလာခဲ့တဲ့သူဖြစ်ပါတယ်ဇက်ကားတွေမှာပေါဝင်တယောက်ဆောင်ခဲ့ပြီးအခုလက်ရှိမှာလဲဇက်ကားတွေရိုက်ကူးနေတာဖြစ်ပါတယ်ဆူဆိုင်ဟာအချစ်ကြီးသူဖြစ်ပြီးသူမတိတ်ချရတဲ့ယောက်ျားကအိမ်တော်ရဲ့ဖောက်ပြန်ခဲ့ပြီးထားခဲ့ခံရတာကြောင့်ဘရိတ်တရီကလည်းသူမကိုတနာခဲ့ကြပါသေးတယ်အချစ်ရင်နဲ့စိတ်တရားရခဲ့တဲ့ဆူဆိုင်အောင်နောက်ပိုင်းမှာတော့သူမအသက်ရွယ်နဲ့မလိုက်အောင်ကောင်းလေးငယ်တွေတယောက်ပြီးတယောက်နဲ့တွေ့ပြီးအချစ်ကိုငငန်းတက်ရှာဖွေနေတာပါဆူဆိုင်ကအသက်40ကျော်ရွယ်ဖြစ်နေပြီမဲ့လဲအခုချိန်ထိကိုတနာစိတ်တွေပြင်းထန်ကမောင်လေးငယ်ငယ်လေးတွေနဲ့နာရှက်စရာကတဲ့ပေါ်ကကိစ္စတွေကိုပြောဆိုတတ်တာဖြစ်ပါတယ်အခုတခါမှလဲသူမရဲ့ဒုတိယမျက်နှာကိုပြုပြင်ထားတဲ့အကြောင်းကိုအများသိအောင်ပြောပြခဲ့ပါတယ်မောင်လေးတွေအတွက်သူမရဲ့မိမွေးလိပ်ပြားလေးကိုကြည်ကောင်းအောင်ပြုပြင်ခဲ့ပါတယ်သူမအသက်ရွယ်နဲ့မောင်လေးတွေကိုဆွဲဆောင်ခြင်းနဲ့အတွက်16နှစ်သမီးလေးလိုငယ်ရွယ်တဲ့နှပ်ပမှုမျိုးဖြစ်အောင်ငွေကြေးကုန်ကြခံပြီးခွဲစိတ်ခဲ့တာပါသူမရဲ့ဒုတိယမျက်နှာကိုမြင်လိုက်တာနဲ့ဟာကနေဖြစ်သွားလောက်တဲ့အထိဖြစ်ချင်လို့သူမပိုင်ဆိုင်တဲ့မြေခွက်တွေကိုပါရောင်းပြီးတင်းရချေကုန်ကြခံပြီးပြောင်းလဲခဲ့တာပါလူငယ်လေးတယောက်လိုလက်ပြမျိုးလဲလိုချင်လို့ဆူဆိုင်ကအကုန်လုံးဒီပါကိုခွဲစိတ်ခဲ့တာပါသူမကိုယောက်ျားတွေက16နှစ်သမီးတွေနဲ့တောင်မလဲနိုင်လောက်ဆွဲလန်းတာမျိုးဖြစ်ချင်တဲ့အတွက်အခုလိုမကြောက်မရွံ့ခွဲစိတ်ခဲ့တာပါမောင်လေးတွေနဲ့သားဘဝကိုရှင်သန်ချင်ပါတယ်ဆိုတဲ့ဆူဆိုင်ကအိုစာမင်းစာအတွက်စိတ်နဲ့ရွှေတွေကိုတော့မစုနိုင်ပဲမောင်လေးနဲ့ပဲနောင်ရည်အေးချင်လို့သူမပိုင်ဆိုင်နာတွေကိုရောင်းပြီးသူမရဲ့တွေ့ကြံနေရလေးလက်ပြကိုခွဲစိတ်ပြုတ်ပြင်ခဲ့တာပါမောင်လေးတွေကပထမမျက်နှာကိုပဲကြိုက်တာမဟုတ်ဘူးလေအဲ့ဒီအတွက်ဒုတိယမျက်နှာကိုလည်းပြုတ်ပြင်ထားတယ်ဒီခေတ်ကအရန်ကိုတိုးတက်လာတာဆိုတော့ original အတိုင်းထားလို့မရတော့ဘူးနည်းနည်းမလားတဲ့အပိုင်းလေးတွေရှိတယ်ညိုတာတွေမဖြူတာတွေမညိတာတွေရှိရင်မကြိုက်ပါဆိုလို့ဇင်းလုံးချော့ဖြစ်အောင်ပြုတ်ပြင်လိုက်တာပါကိပီဆိုင်မာနာမျိုးလေးနဲ့မှမောင်လေးတီကိုပလေးလို့ရမှာမို့ငွေကုန်ခံပြီးခွဲစိတ်ခဲ့တယ်။အခုခေတ်ကပတ်စံရှင်ပြုပြင်လို့ရတယ်လေ။ကျမမကပတ်စံရှိတော့ပြုပြင်ပြောင်းလဲလို့ရတာပေါ့ရှင်။လက်ပြကိုလည်းတည်တည်လေးဖြောင်းအကောင်းဆုံးလုပ်ထားတယ်။2024မှာမောင်လေးတီနဲ့ကျမအရန်ကိုမိမိုက်နေမှာမို့အရန်ကျင်တတ်တယ်ဆိုပြီးဆူဆိုင်ကဒုတိယမျက်နှာကိုပြုပြင်ထားတဲ့အချိန်ကိုပြောပြလာခဲ့တာပါ။မောင်လေးတွေဆက်ရောက်လောက်နဲ့ပလေးပြီးရင်လဲဆူဆိုင်ကသူမရဲ့ရင်သားကိုထပ်ပြီးလောက်အောင်ခွဲစိတ်ဦးမှာဖြစ်ပါတယ်။ရင်းနှမွားကိုလုံးလုံးကိတ်ကိတ်လေးဖြစ်အောင်ငွေကုန်ခံပြီးလုပ်မယ်လို့လည်းဆိုပါတယ်။ယောက်ျားတွေကိုအနိုင်ပိုင်းဖို့အတွက်နောက်ပိုင်းမှာမျက်နှာကိုလည်းလူငယ်လေးတယောက်လိုနှုတ်ပြောလှပအောင်အစွမ်းကုန်ပြောင်းလဲသွားမှာဖြစ်ပါတယ်။ဆူဆိုင်ကအင်ကြီးဆိုရင်လဲတိန်းထောင်ချီတန်တဲ့ branded တွေကိုသာဝတ်ဆင်တာဖြစ်ပါတယ်။ branded မှမဟုတ်ရင်ရားတယ်ဆိုတဲ့ဆူဆိုင်က branded မောင်လေးတွေဆွဲလန်းတာခံကြလို့အခုလိုခွဲစိတ်ခဲ့တာပါ။သူမအနေနဲ့ဒီလိုအချစ်ကိုရှာဖွေတာကအကြောင်းမဟုတ်ပေမယ့်သူမရဲ့အချစ်ရဲ့အချစ်ရာတဏှာရာကအကြောင်းရာတွေကိုအများသိအောင်ထုတ်ပြောနေတတ်တာကဝေဖန်စရာဖြစ်နေတာပါအခုလိုမြမရင်ကျင်းမှုနဲ့မကန့်ညီတဲ့နာရှက်စရာကိစ္စတွေကိုဆိုရှယ်မီဒီယာမှာအများသိအောင်ပြောပြလာခဲ့တဲ့ဆူဆိုင်ပေါ်ဘရိတ်တို့ရဲ့အမြင်ကိုလည်းပြောပြပေးကြပါအောင်ရှင်အစိုးရကြီးချုပ်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေနေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်